လို့ညီမကိုကန်လန်းတာဟုတ်ပြီလို့ပြင်ပုံမြင်ပြီးွားရလဲတော့မမြင်သေးဘူးလေရရညီမလေးရောသူလည်းတသေးလေးပဲကိုယ်ထင်တာပေါ့ Zoom meeting မှာမှသူကိုယ်လန့်သွားဘူးလေညီမလေးအဲ့လိုတော့ဝါသွားလားဒလာကြော်အတွင်းတော့ weight လေးတော့ချပေးပါပေါ့ပါတဲ့တော့ဖောတို့သူမျက်ရွှေရွာကြပိတ်ပိတ်တသေးလေးတွေကိုဘိုးအတွက်ကတော့အပေါင်း20ကျော်တော့ခတ်ခဲ့တာပေါ့နော်ဘိုးတို့ဒီကိုဗစ်တေရောတခြားဟိုကဏ္ဍတွေရောနဲ့အနုပညာမလုပ်ဖြစ်တာဆိုရင်3နှစ်လောက်ရှိသွားပြီပေါ့နော်အဲအဲ့ဒီအချိန်မှာအဲကိုလည်းအဲ့လိုယုံကြည်မှုမရှိသလိုစိတ်သက်တည်လည်းတော်တော်ကြာခဲ့တဲ့အချိန်ကာလရေပေါ့အဲ့3နှစ်လောက်ကတော့ဆိုတော့အဲနောက်ပိုင်းအခုဒီအိမ်မက်ငိုတော်မူဒီ Torres Bay ကမရွှေရန်ကလာပြီးတော့ဒီ Canal Plus နဲ့သူတို့အဲရိုက်ဖို့ရှိရဲဆိုပြီးလာကန်လန်းတဲ့အချိန်မှာတော့ဘိုးအဲ့ချိန်တော့ကိုကိုကမန်းတိုင်းပြောရင်ယုံကြည်မှုသိပ်မရှိဘူးတော်တော်လေးလို weight တွေတအားတက်ပြီးတော့လေ weight တွေလည်းအရန်တက်နေတဲ့အချိန်အာကိုကိုလည်းယုံကြည်မှုတော်တော်ကင်းပြောင်နေတဲ့အချိန်ပေါ့အာစိတ်ကပုံမှန်မဟုတ်တဲ့အချိန်မှာအမလာပြောတော့အဲကိုကလည်းအနုပညာသမားဖြစ်တဲ့အတွက်ဒီအနုပညာအလုပ်ကိုပဲပြန်လုပ်ချင်တယ်အနုပညာကလည်းကိုရဲ့ဝါသနာလည်းဟုတ်တယ်ကိုယ်အသက်မွေးဝမ်းကြောင်းလည်းဟုတ်တယ်ဆိုတော့လေဒီအလုပ်ကိုပဲကိုကတော့ဒါပြန်လုပ်ရမယ်အဲကိုအတွက်ကောကိုမိသားစုအတွက်ကောဒီအလုပ်ကတော့ဒါကိုနဲ့ထပ်တူကြတဲ့အလုပ်ဆိုတော့ပြန်လုပ်မယ်ဆိုပြီးတော့ကာရက်တာလေးကိုလည်းဘွားကြိုက်တယ်ပုံပုံမှန်ရိုက်နေကြကာရက်တာရယ်ဆိုလို့ရှိရင်ရိုးရိုးအေးအေးလေးညားနေနဲ့စွာတဲ့ကာရက်တာရှားရယ်ပေါ့နော်ဒီအိမ်မက်ငိုတော်ထဲမှာကြတော့ဘွားနည်းနည်းစွာတယ်ယောက်ျားဆန်တယ်ထက်ထက်မြမြတ်ကာရက်တာလေးပေါ့အဲ့ဒါလေးကိုဘိုးလှုပ်ကြည့်ကျင်တယ်ဇလန်းတွဲလေးကိုဖတ်ကြည့်တဲ့အချိန်မှာလည်းဇလန်းတွဲလေးအရန်ကောင်းတယ်အဲတကယ်ပေါ့ဟိုတငယ်ချင်း6ယောက်လူငယ် vibe လေးရရယ်ကွာအဲ့လိုပုံမှန်ဆိုလို့ရှိရင်အိမ်တော်ကြီးကားတွေအချစ်ကားတွေရိုက်ရတာများဒါကြောင့်လုံးဝတငယ်ချင်းဆိုတဲ့ feeling အဲဟိုဒီတငယ်ချင်းတွေခီးသွားအပြင်မှာတော့မှတငယ်ချင်းအုပ်စုလိုက်တွေပဲပူခီးတိတ်မသွားပြစ်ဘူးသွားခဲတယ်အခုလိုမျိုးတငယ်ချင်းတွေရဲ့မြစ်တာတန်ရောစင်တွေပြီးတော့ဒီတော်ထဲမှာဖြစ်ပျက်သွားတယ်လူတွေရဲ့ဒီလောဘတွေပြီးတော့လူတွေရဲ့ dark side တွေပေါ့အဲ့ဒါလေးတွေပုံဖော်သွားတာဖြစ်တဲ့တွေပူအရန်ကြိုက်လို့အဲပြန်လုပ်ကြည့်မယ်အမရေပေါ့နော်အခုစူးစမ်းကြည့်မယ်ပေါ့အမလည်းသူကဘို့ request လုပ်တယ်အဝိတ်ချပေးပါတယ်အဲ့တော့ဘို့တော်တော်လေးကိုဝါနေရဘာလို့လဲရှိနေအဲ့တော့ဟိုဘိုးရဲ့ site ဘိုးရဲ့အရက်မောင်းနေကြတော့120ကျော်ဆိုတော့ဝါတယ်လို့ပြောလို့ရတာပေါ့နော်ကိုကလို့ထွားတဲ့ကြီးရတယ်မှမပါဘူးဆိုတော့လေအဲ့လိုမျက်နှာကြီးရဲ့လည်းလို့ပြဲကွဲလက်မောင်းရဲ့လည်းတုတ်ခဲပြောလေအလုံးဝလေးယုံကြည်မှုလည်းမရှိဘူးဘာပုံးပါလဲရိုက်ချင်စိပုံနေပါတော့မတင်ဘူးလို့ပြောအရန်နေစိတ်တွေဆင်းရဲပြောစိတ်ဆင်းရဲရတော့ပေါ့နော်စိတ်တွေဆင်းရဲရတယ်ရောကိုဗစ်တွေဖြစ်တော့အစားတောက်တွေအရန်စားပျော်ရွှင်စရာအစားတောက်ပဲရှိရဆိုတော့အရန်ဝပြီးတော့ဝိတ်တက်နေချိန်မှာအမလို့ညီမကိုကန်လန်းတာဟုတ်ပြီလို့ပြင်ပုံမြင်ပြီးွားရလားတော့မမြင်သေးဘူးလေရညီမလေးရောသူကလည်းတသေးလေးပဲကိုယ်ထင်တာပေါ့အဇူးမီတင်သူတို့မီတင်လုပ်မယ်ဇူးမီတင်မှာမှသူကကိုယ်လန့်သွားဘူးလေညီမလေးအဲ့လိုတော့ဝါသွားလားဟိုတင်မအဲ့လိုဝါသွားသေးရပေါ့နော်အဲ့ဆိုတော့အမဟိုပေါ့ဒီတလားကြော်အတွင်းတော့ weight လေးတော့ချပေးပါပေါ့ပါတဲ့တော့ဖောတို့သူမျက်ရွှေတွေကပိတ်ပိတ်တသေးလေးတွေကိုသူတို့ကကျတော့ဟိုတငယ်ချင်းလုံးရင်ကိုယ်အကောင်ကြီးရလို့ထွထွားဝဝကြီးဖြစ်နေမှာဆိုတော့ weight လေးချပေးပါဆိုအဲ့ဒါပိုတလားကြော်အတွင်းဟိုဒီဇလန်းတွေအတွက်weight ကိုဟွာလောက်ချပေါင်20ကျော်လောက်ပေါ့နော်ဘိုးအတွက်ကတော့အဲ့ပေါင်20ကျော်တော့ခက်ခဲတာပေါ့နော်အဲ့ဟိုဘိုးလုံးအားလို့အစားတောက်တရားစားဖြတ်ချလိုက်တဲ့ gym နေဆော့တယ်အဲ့ပြီးတော့တိတိတချာကိုဟို trainer နဲ့training ယူပြီးတော့ဒီဇလန်းတွေတဲ့အဲ့ပထမအောင်ဆိုစူးစမ်းအထုံးမှုအဲ့ဒါအနေနဲ့အဲ့ဟိုကိုကိုပြောင်းလဲပြစ်ခဲ့တယ်ပေါ့နော်ပြီးတော့စိတ်တရားဘိုင်းမှာလဲဘိုးဒီဇလန်းတွေငါပေးလာတဲ့ character ကိုဘယ်လိုကောင်းအောင်လုပ်မလဲအဲ့ဟိုကိုကြောင့်မလို့ဇက်ပြက်သွားတာမဖြစ်စေချင်လေကိုကြောင့်ဥပညာသမားဆိုကိုကြောင့်မလို့ဒီဇက်ကပို့ပြီးတော့ရုပ်လုံးကြွသွားတာပဲလို့ချင်တာဟိုအဓိကကိုရန်ဝါသနာပါရဲ့အလုပ်ဖြစ်တဲ့အတွက်ကိုပြန်စူးစမ်းကြည့်မယ်အဲပြန်လှုပ်ကြည့်မယ်ဆိုပြီးတော့လက်ခံဖြစ်တဲ့ဇလန်းတွဲလေးပါဟုတ်တောင်တောင်ဆိုလို့ရှိရင်ဘိုးတို့အပြင်မှာဆိုတိတ်သွားလို့မရတဲ့နေရာတွေပေါ့ location တွေကိုလိုမျိုး3နေရာလောက်4နေရာလောက်ပေါ့နော်သွားရတယ်ဘယ်လိုဆိုဟိုတရားနေတစင်ကားနဲ့သွားရတယ်ကားနဲ့ကနေမှတစင်ထော်လာကြီးနဲ့သွားရတယ်အဲထော်လာကြီးနဲ့တစင်မှခြေချင်းရှိုးရဲဆင်ရတယ်အဲ့လိုမျိုးပြီးတောင်တွေပေါ်တက်ရတယ်အာတနေ့တနေ့လို tracking တွေအရန်သွားရတယ်တနေ့တနေ့ကိုအဲ့လိုမျိုး2နာရီ3နာရီလောက်ကိုလိုလမ်းနေလျှောက်ရတာပေါ့နော်အဲ့ခေတ်ကပြန်မတက်တော့ဘူးလူကအဲ့လိုတနေ့အဲ့လိုအရန်နေလမ်းနေလျှောက်ရတယ်ကားတွေအစင်စင်နဲ့သွားရတယ်ဒီမှာအဲကြောင့် location နဲ့လည်းအရန်လာတယ်
ို့ဒီဇလန်တွဲလည်းလည်းအရန်ကိုစိတ်ဝင်စားဖို့ကောင်းတယ်အအခက်ခဲဆိုလို့ရှင်တော့ဘိုးတို့လည်းမနဲ့အစောကြီးတွေထားရရတယ်လို့မနဲ့3နာရီ4နာရီထားရရတဲ့နေ့တွေရှိတယ်ပြီးတော့လို့ဘိုးတို့ဟိုညဆိုနိုင်စင်းဆိုလို့ရှင်လည်း9နာရီလောက်ကစပြီးစတန်းမိုင်းပေါ့နော်အဲရှူတင်လိုကေးရှင်းကိုသွားပြီးတော့စောင့်ရတယ်ဒီမောင်တဲ့ဟာကိုလိုချင်လို့ပြီးတော့တင်ညိုင်းနာမှာရရတာတွေလည်းရှိတယ်တင်ညိုင်းမှာသွားရရတာပေါ့နော်ပြီးတော့မနဲ့မိုးလင်းအဲမနဲ့6နာရီ9နာရီထိအဲ့လိုမျိုးပေါ့မိုးလင်းတဲ့အထိကိုရိုက်ရတာရှိတယ်လို့တောင်းဒီပေါ်မှာပြီးတော့အဲ့အရန်အေးတော့လေအဲ့ဟိုနှွေရသည်လို့ပြောပြမိလဲအေးသေးရယ်အေးလဲအေးတယ်ပြီးတော့မိုးလဲအရန်ရွာတော့ခါကြတော့အဲ့ရာသီဥတုဒဏ်နေလဲအရန်ခံရတယ်အဲတစ်ခါကဆိုလို့ရှိရင်အဲ့တောင်ပေါ်ဆုံးမှာရိုက်နေတဲ့အချိန်မှာလေအောက်ကနေလို့မြူတွေအလုံးလိုက်တက်လာတာလေဘဝမှာပထမဆုံးမြင်ဘူးတာပဲအဲ့စိတ်ထဲမှာရိုက်နေနေလို့ကိုယ်အိုက်တင်နေလုံနေနေလို့အောက်ကလို့ဟိုအဖြူရောင်အလုံးကြီးတက်လာတော့လေစိတ်ထဲမှာအောက်ကတောင်မှာမီးလောင်တာလားဗောနော်မီးများလောင်တာလားတခါမှမတွေ့ဘူးလို့မီးကိုလို့အလုံးကြီးဆိုမဟုတ်ဘူးတဲ့မြူတဲ့အဲ့လိုမြူတွေအဲ့လိုတောင်ကနေအလုံးလိုက်တက်လာတာတော့လို့မျိုးလေမုန်တိုင်းတွေပါတိုက်တာတော့အတိကရာသီဥတုတန်အရန်ခံရတယ်ဗောနော်အဲပြီးတော့ဒီပိုးကောင်ပိုးမွားတွေပေါ့ခူရာတွေတော့လို့ไอ้กินเลยช้อรีโดไอ้บาเลยอ่ะตอเรอะกองอ่ะกองเลยซะเลยจริงๆอ๋อจ้ะเฮ้จ้ะนอกไปจ๋าเลยตึ้งๆไม่จောက်တော့ခူရရဲ့ဘာတွေ့လဲအဲ့လိုပဲဖယ်လိုက်တော့တက်မလားအရင်ဆိုအာဆိုတော့ထထအော်ကြာဘင်းကလေးဆိုတော့နောက်ပိုင်းကျလည်းသူတို့တက်လိုင်းကိုကကိုကဖတ်မလို့နှစ်လခွဲလောက်ဆိုတော့လေတော့နဲ့ကိုတော်တော်ကျင်သာရသွားတယ်ဟုတ်ပြီးတော့17လပိုင်းသူတို့9ရက်နေဆိုလို့ရှိရင်တဲ့ဟိုဒီအိမ်မက်ငိုတော်ဇလန်ရဲလို့စပြီးတော့ကြည့်ရှုလို့ရပါပြီเนาะအဲအားကြောင့်မလို့ပြိသက်ကြီးလဲဒီအိမ်မက်ငိုတော်ရဲမှာအဲဘယ်လိုပုံစံနေပါဝင်မလဲဇက်ကားလေးကဘယ်လိုလေးအဆုံးသက်သွားမလဲပြီးတော့ location နေရောဇက်အိမ်နေရောဘယ်လိုဖြစ်မလဲဆိုတာဆောင်းပြန်ကြည့်ရှုပေးပါအောင်လို့ပို့ရတော့ဖိတ်ခေါ်ပါတယ်ရှင်